မင်္ဂလာပါခင်ဗျာဆရာကြီးလူလူဦးလာရေးသားထားတဲ့တကောင်ကျော်မှာသူတို့တွေးကြတယ်ဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာနားဆင်ပေးပါတကောင်ကျော်မှာသူတို့တွေးကြတယ်အရေးထဲကနေပြီးဒီမိန်းကလေးကိုသူကြည့်နေတာ9မိနစ်လောက်ရှိသွားပြီမိန်းကလေးထိုင်နေတာဟာအင်မတန်ငြိမ်သက်တယ်ဒါပေမဲ့စိတ်ကတော့နည်းနည်းမှငြိမ်ဟန်မတူဘူးလက်ထဲမှာရှိနေတဲ့အယောင်လက်လက်ပစ္စည်းတစ်ခုကိုစုပ်ကင်ထားပုံရောကန်ဆက်ကရေပြင်ကိုကြည့်နေပုံကရောမကောင်းဘူးကန်ဆက်ကရေကလည်းနက်ပါပြီလမ်းမေးအယောင်ကသူနာမရောက်နိုင်တာသူဝတ်ထားတာကကာကီယူနီဖောင်းဖြစ်နေတဲ့အတွက်မိန်းကလေးကတော့သူ့ကိုဘယ်နည်းနဲ့မှမမြင်ဘူးတောင်းဝန်ပြီးဆုံးလို့ကန်ချင်းနာလမ်းအတိုင်းအိမ်ကိုလမ်းလျှောက်ပြန်ရမှာဒီပုံပန်းနဲ့ဒီမိန်းကလေးကိုတွေ့တာပဲသူ့အိတ်ခမ်းရှိရာကိုမြင်မြင်ရအောင်ပြန်ပြီးပြက်လက်အိတ်လိုက်ခြင်းနဲ့ဒါပေမဲ့မိန်းကလေးကိုဒီလိုမြင်တော့တာဝန်ချင်မဟုတ်ပေမဲ့ပြည်သူရဲတယောက်အနေနဲ့ဘာကူညီနိုင်မလဲသူ့ရဲ့သူ့ကိစ္စဟာအရေးကြီးချင်းကြီးနေမယ်လို့စဉ်းစားမိတယ်ရဲစရာတော့အကောင်းသားလူတွေဒုက္ခဖြစ်လာရင်အဲ့ဒီဒုက္ခဟာရဲစီရောက်လာကြတာပဲဒုက္ခအကြီးကြီးဒုက္ခသေးသေးတခါတလေဘာမှအဓိပ္ပာယ်မရှိအသုံးမချတဲ့ဒုက္ခမျိုးတွေပေါ့ကံပောင်ရိုးပေါ်မှာထိုင်နေတဲ့မိန်းကလေးဟာရုတ်တရက်ထလိုက်တယ်သူ့လက်ကန်အိတ်ကိုကံပောင်မော်ပစ်ပြီးသူ့လက်နှစ်ချောင်းကိုအပေါ်မြှောက်လိုက်တယ်သူ့ကြည့်ရတာတရင်တရံကြီးရဲပေါ်ရဲမှုထမ်းလေးမှာအချိန်တော်တော်ရနိုင်လာသေးတယ်ဒါပေမဲ့သူမြန်မြန်ကြီးပြေးပြီးမိန်းကလေးရဲ့လက်မောင်းဖျားကိုလှမ်းဆွဲလိုက်တယ်ဒီလိုလုပ်လို့မဖြစ်ဘူးဥပဒေနဲ့စန့်ကျင်တယ်လို့ပြောလိုက်တယ်မိန်းကလေးကခေါင်းကိုမန်နဲ့ခန့်ချန်ချန်လှဲ့ပြီးသူ့ကိုကြည့်လိုက်တယ်မိန်းကလေးမှာငငယ်ပဲရှိသေးတာကလားသူ့ထက်လဲငယ်သေးတယ်19နဲ့20လောက်ပဲရှိဦးမယ်ဆိုတာရဲသားလေးကတွေးလိုက်တယ်မိန်းကလေးကရုံးလို့လွတ်သွားတဲ့လက်တစ်ဖက်နဲ့ရဲသားလေးကိုရိုက်ရင်းနဲ့ကျမကိုလွတ်ကျမကိုလွတ်လို့ဩတယ်မလွတ်နိုင်ဘူးလို့ပြန်အောင်ပြောရင်မလှုပ်နိုင်အောင်တင်းတင်းကင်ထားလိုက်တယ်။မိန်းကလေးဟာတုံတုံရင်ရင်နဲ့ဒါကျမတဲ့ကျမကိုပိုင်တဲ့ကျမကြိုက်တယ်လို့လုပ်မယ်လှုပ်နိုင်တယ်လို့ပြန်ပြောတော့ရဲဘော်လေးကဒီလိုပဲဟုတ်မလဲပြည်သူတွေကဒီယူဆောက်မှန်တယ်လို့မထင်လာဘူးမှန်လဲမမှန်ဘူးလို့ပြန်ပြောလိုက်တယ်ဒီတော့ကိုကိုကိုတက်သေးဖို့ကြံစီသူဖြစ်နိုင်သူနဲ့ညှင့်ခုံနေရမှာမဟုတ်ဘူးပတ်တရောင်ရဲလက်ဆွဲအရာသူတို့တစ်ခုခုဒီလိုလုံးမနဲ့အကျုံနေရင်သူတို့ဒီလိုအလွဲမလုံးမကိုကာကွယ်ပေးရမှာခွန်အားကိုသုံးဖို့လိုရင်သုံးရတယ်ခက်ကြမ်းကြမ်းကင်ဖို့လိုရင်ကန်ရတယ်ဆိုတဲ့သဘောပါရှိတာကိုရဲဘော်ရဲသားလေးတတိယနေတယ်အခုမိန်းကလေးမယုံတော့ဘူးအကြောင်းတစ်ခုခုကြောင့်ဖြစ်ပါလိမ့်မယ်အယုတ်ကျိုးပြတ်တယ်လို့ဖြစ်သွားတယ်ဦးကောင်းရှိစိုက်လာပြီးနဖူးလေးကရဲဘော်လေးရဲ့ရင်ပေါ်မှာမိနေတယ်သူ့စပင်များကမှုေးလို့ကြိုင်လို့ကြဲရအောင်မှာသူ့စပင်တွေဟာရွှေရောင်တောက်နေသလိုပဲနာမည်ဘယ်နဲ့ခေါ်တယ်လဲဖြစ်နိုင်ရင်ဥပရိချူဖောက်သူစန့်ကျင်သူရဲ့နာမည်နဲ့လိပ်စာကိုရအောင်ယူရမယ်လို့ရဲလက်ဆွဲမှာညွှန်းတယ်မို့လားဘယ်မှာနေတယ်လဲမိန်းကလေးကဘာမှပြန်မပြောဘူးသူ့ကိုဟာတုံနေတယ်ကျွန်တော်နဲ့အတူလိုက်ခဲ့မှဖြစ်မယ်လိုက်ခဲ့ပါမိန်းကလေးရဲ့လက်ကိုကင်မြဲကင်ထားပြီးအောက်ချထားတဲ့အိတ်ကိုရဲဘော်လေးကကောက်ယူလိုက်တယ်တပင်တွေအများကြီးအစာအုပ်တွေအများကြီးကိုကြော်ပြီးသူတို့နှစ်ယောက်ရှောက်လာကြတယ်ရဲလက်ဆွဲအရာတရားခံတယောက်ကိုဖမ်းမိရင်အများဆုံးမှုဖွင့်ရမယ်လက်ပွေပုံစံယူတန်ယူရမယ်အခြားဌာနတွေကိုအကြောင်းကြားရမယ်ဒီမိန်းကလေးဟာမိကောင်းဖခင်တာသမီးကလေးဘာကသူ့ကိုနှိပ်စက်ခြောက်လန့်လို့ဒီလိုဖြစ်ရလဲလို့ရဲဘော်လေးစဉ်းစားတယ်ညာလုံးပေါက်ဖွင့်တဲ့စားတော့ဆိုင်တဆိုင်ရှိကိုသူတို့နှစ်ယောက်ရောက်သွားကြပြီမိတွေထွန်းထားတာကထိန်လို့တကားကိုတွန်းဖွင့်လိုက်ပြီးတောင်းကြကြစပွဲမှာထိုင်ကြတယ်ရဲဘော်လေးကကျွန်တော်တော့စားတယ်ခမရလည်းတခုခုစားတော့လို့ပြောရင်အနားရောက်လာတဲ့ဆိုင်ရှင်ကို
အခါတိုင်းလိုပဲစားစရာပဲပေးပါနှစ်ယောက်တည်းပေးပါလို့မာလိုက်တယ်ဆန်းရှင်ကညပတ်တရောင်လှဲ့တဲ့ပြည်သူရဲရဲဘော်လေးနဲ့အသားဖြူဖြူမိန်းကလေးကိုလှမ်းကြည့်လိုက်တယ်တစ်ချိန်တည်းကြည့်တာပါဒီလိုစားတော့ဆိုင်ဖွင့်တဲ့လူဆိုတာသူ့လူကိုပဲသူဂရုစိုက်ပါတယ်ကော်ဖီနဲ့ပေါက်စီလေးလုံးယူလာပြီးစပွဲပေါ်မှာချပေးပါတယ်ပြည်သူရဲရဲဘော်လေးကသူစောင့်ထားတဲ့ရဲအုပ်ထုပ်ကိုချွတ်လိုက်ပြီးစပွဲနားမှာရှိတဲ့ခုံတစ်ခုပေါ်မှာတင်လိုက်တယ်အုတ်ထုတ်ချက်လိုက်တော့ရဲဘော်လေးဟာငငယ်ကလေးချီသေးတယ်ဆိုတာသိနိုင်တယ်ကံပေါ်ရုံမှာခမားနဲ့ဘာကြောင့်ဒီညဒီလိုဆောင်းရတယ်လဲမသိဘူးအံ့ဩစရာပဲလို့ရဲဘော်ကလေးကစကားဆပေမဲ့မိန်းကလေးကဘာမှပြန်မပြောဘူးသူ့မျက်နှာဟာညှိုးငယ်နေတယ်တင်းတင်းတောင့်တောင့်ပဲရှိသေးတယ်ကော်ဖီလေးတောက်ရတာကောင်းရဲ့လားခမရဘာကြောင့်စိတ်ဒုက္ခရောက်နေလဲဆိုတာကျွန်တော်ဘာကြောင့်မပြောရတာလဲမဖြေဘူးမလုံမရှက်ထိုင်နေတာပဲဘာမှစိတ်မဝင်စားတလို့ပဲဒါကြောင့်ရဲဘော်လေးကဒီမိကလေးကိုမြို့သမီးခေယာခေါ်သွားပြီးအုတ်ချုပ်ရည်မှုဆရာမကိုအထားလိုက်ရင်ကောင်းမလားလို့စဉ်းစားမိတယ်ဒါပေမဲ့သူတမျိုးစမ်းကြည့်ခြင်းသေးတယ်ရဲဘော်လေးကသူဟာအရင်ကရင်ထိန်ဌာနမှာအမှုထမ်းခဲ့တဲ့ရဲဘော်ဖြစ်ကြောင်းပြောပြတယ်။နောက်ဆက်ပြီးလူဘဝဆိုတာတကယ်တော့အမတန်ရင်အသွာလာထူထပ်တဲ့လမ်းမကြီးပေါ်မှာကားမောင်းရတယ်လို့ပဲ။မကြမကြမှားတတ်တာပဲ။အမြန်မောင်းလို့တခြားလမ်းစီကံဥပဒေချိုးဖောက်မိလို့သတိပေးခံရရင်ဒဏ်တက်တာခံရတာများကြုံရတာပဲ။အခါတလေကိုကားဘေးကာကိုသူများကကဝင်တိုက်တာအချိန်နဲ့ဝင်ဆောင်လို့အကြီးအကျယ်ပျက်စီးတာမျိုးလဲကြုံကျင်ကြုံရတာပဲကို့အပြစ်နည်းနည်းမှမပါပဲခံရတာတွေလည်းရှိတာပဲဒါမျိုးတွေကိုရှောင်လို့မရဘူးကြုံရတာပဲဟုတ်ကဲ့တွေးရတာပါပဲမရှောင်နိုင်ဘူးဒါဘာကြောင့်လဲလို့မိန်းကလေးကမတွက်မလက်လေးလေးထန်ထန်ကြီးနဲ့ပြန်မေးတယ်အရေးကြီးတာကတော့ဖြစ်လာကြုံလာတာနဲ့ရင်ဆိုင်ရရင်ကိုပြန်လုံးမဲ့အလို့ဟာသူတစ်ပါးကိုဘယ်လောက်ထိခိုက်စေမလဲအကျိုးရုပ်စေမလဲဝန်နဲ့ထိခိုက်စေမလဲဆိုတာကြည့်ရမယ်။ကိုလည်းအကျိုးမရှိ။ကိုနဲ့ပတ်သက်ရင်းနှီးသူတွေလည်းထိခိုက်တဲ့အလုပ်မျိုးတော့ဘယ်တော့မှမလုပ်သင့်ဘူး။စဉ်းစားကြည့်ပါဦး။မိန်းကလေးဟာစုပ်ကင်ထားတဲ့လဝဲလက်ကိုဖြည်းဖြည်းချင်းမာပြီးဖြေးလိုက်တယ်။ရဲဘော်လေးကလှမ်းကြည့်လိုက်တဲ့အခါချစ်သူနဲ့လဲထားတဲ့ရွှေလက်ဆော့ပါပါလေးနဲ့စာရွက်ဝါဝါလေးတစ်ချက်ကိုတွေ့ရတယ်။အဲ့ဒီစာရွက်ကလေးကိုဖြန့်ပြီးဖတ်ကြည့်လိုက်တော့ဝန်နဲ့စာအကြောင်းကြားရပါတယ်ဆိုတော့ရဝေးကလာတဲ့ကျင်းနှံ့ကိုဖတ်ရတယ်အခုဘယ်သူမှမရှိတော့ဘူးကျမမှဘယ်သူမှမရှိတော့ဘူးလို့ပြောပြီးမျက်ရည်တွေကျလာတော့ရဲဘော်လေးကအခုမဟုတ်တော့ပါဘူးအဖော်ရှိပါတယ်လို့ပြန်ပြောရင်အဖြေကိုမျှော်တယ်ဒီလိုအခိုက်အတန့်မှာစကားပြန်မရနိုင်ဘူးဆိုတာသိတာကြောင့်ကျန်တဲ့ကော်ဖီကိုတောက်ချလိုက်တယ်ခဏနေရင်တော့ဝန်နဲ့နေတာကိုပြောင်းလဲတော့အောင်လုံနိုင်လိမ့်မယ်လို့ယူဆတယ်။စဉ်စားတွေးတောစရာတခုခုနဲ့အစားထိုးမယ်ပေါ့။ကြည့်ပါဦး။တကယ်ဖြစ်ဖြစ်ဇလန်းလေးတခုပြောပြပါမယ်။20ရာစုလယ်ပိုင်းလောက်တုန်းကလှပ်ပတဲ့မိန်းကလေးတယောက်ရှိတယ်။ခမားထက်ကြီးလဲမကြီးဘူး၊ငယ်လဲမငယ်ဘူး။ရွယ်တူလောက်ပဲ။သူလက်ထပ်ပြီးတာမှ3လလရှိသေးတယ်။သူ့ယောက်ျားရုပ်တရက်ဆုံးသွားရော။ခမားခင်မွန်ဖြစ်ရတယ်လို့ပေါ့။သူကရမျိုးအရာရှိအရေပုံးရောက်တဲ့လူစိုးကတတ်တာပြောပြနေတာကိုမိန်းကလေးကနားထောင်နေရဲ့လားလို့ရဲဘော်လေးကစောင့်ကြည့်တယ်အဲ့ဒီမိန်းကလေးကလည်းလူဘဝမှာမနေချင်တော့ဘူးဒါပေမဲ့သူ့နေတယ်အဲ့လိုနေလိုက်တဲ့အတွက်တစုံတစ်ယောက်ကိုအများကြီးအကျိုးပြုနိုင်ခဲ့တယ်အဲ့ဒီနေရာမှာဇလန်းကိုဘယ်လိုစင်ကောင်းမဲဆိုတာရဲဘော်လေးကတည်တည်ချာချာစဉ်းစားနေပြီသုံးနှစ်လောက်ကြာတော့အဲ့ဒီမိန်းကလေးလေးဟာအိမ်တောင်ထပ်ပြုတ်ပြီးတားလေးတယောက်ထွန်းကားတယ်။ကလေးဟာကြီးလာတော့ခြေဘွားအပြားကြီးပြားချက်ချက်ကြီးဖြစ်နေတယ်။လမ်းလျှောက်ရင်းပျောက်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 နဲ့မြည်နေတယ်။မိန်းကလေးဟာဒီဇက်လန်းကိုစိတ်ဝင်စားလာတယ်ထင်တယ်။ရဲဘော်လေးကိုတည်တည်ချာချာစိုက်ကြည့်ပြီးနားထောင်လာတယ်။ဒီအထိဘာမှလုံသဘောမပါသေးပါဘူး။ဒါပေမဲ့ကျွန်တော်ပြောပြမယ်။အဲ့ဒီကလေးဟာသူမိခင်ကစောင်းလျှောက်လို့သူကြီးထွားလာတာအသက်ရှင်လာတာဆိုပြီး
အမတန်ဝမ်းသာရှာတယ်။မိန်းကလေးဟာပြည်သူရဲလေးကိုစွတ်စွတ်ဆက်ဆက်ကြည့်တယ်။အဲ့နောက်လက်ဝါးထဲမှာမျက်နှာကပ်ပြီးငိုလိုက်တယ်။ပခုံးများကလှုပ်လို့ရဲဘော်လေးကဘာမှဝန်မပြောဘူး။ငိုပါစေဆိုပြီးငြိမ်ငြိမ်လေးစောင့်နေတယ်။မြို့သမီးတယောက်ဟာသူ့ဝမ်းနေခြင်းအားကိုမျက်ရည်နဲ့ယော်နေစဉ်တိုင်းဒီလိုနဲ့သူ့စိတ်ကိုသူနိုင်လာလိမ့်မယ်လို့တော့သူတွတ်တယ်။သူလက်ကင်ဘွားလေးလှမ်းပေးပြီးအိမ်ပြန်ပါလားအိမ်ပြောင်းအိတ်လိုက်ပါလို့သူတို့သက်သာပြောတယ်။ဆက်ပြီးကျွန်တော်သိတယ်အများကြီးခက်မယ်အင်မတန်ပင်ပန်းဆင်းရဲမယ်အဖော်မရှိတယောက်တည်းဖြစ်နေမယ်ဆိုတာကျွန်တော်သိပါတယ်။ဒါပေမဲ့ဖြစ်လာမှာပါအိမ်ပြန်ပါကြိုးစားပြီးဖြစ်အောင်နေပါတပတ်ခါဆိုရင်ကျွန်တော်နေ့လယ်တောင်ကြပါမယ်လက်ကန်ပွားလေးပြန်ပေးခြင်းနဲ့ဆိုရင်ကျွန်တော်ကိုဒီနေရာမှာတွေ့နိုင်ပါတယ်မိန်းကလေးကစွေစွားနဲ့ကျမအိမ်ပြန်နိုင်တယ်လို့ပြောတာလားရှင်ဟုတ်တယ်ခမည်းကိုတက်တက်မက်မက်ပြန်မဲဆိုရင်ပြန်နိုင်ပါတယ်ခမည်းဂတိပေးမလားဂတိပေးနော်မိန်းကလေးကကောင်းကျင့်နေ။ကျေးဇူးတင်ပါတယ်ရှင်။လို့ပြောပြီးတွတ်တွတ်လမ်းသွားတယ်။ရဲသားရဲဘော်လေးဟာမိန်းကလေးထွက်သွားတာကိုမျက်စိတစ်စုံကြည့်နေတယ်။ရင်ထဲမှာဖြစ်လာတဲ့ခံစားမှုကတစ်မျိုးကြီးပဲ။ဒီအမျိုးသမီးလေးနဲ့နောက်ထပ်တွေ့ရပါဦးမလား။တွေ့နိုင်ဖို့ဖြစ်လဲဖြစ်နိုင်တယ်။မဖြစ်နိုင်ဘူးလို့လည်းဆိုနိုင်တယ်။ဒါပေမဲ့ရဲဘော်လေးစိတ်ထဲကတော့မုတ်ချတွေးဆောင်ရမယ်လို့ယုံကြည်တယ်။ဆိုင်မှာပေးစရာရှိတာပေးခဲ့တယ်။သူ့စိတ်ထဲမှာမရှင်းလင်းတာမလုံနာတစ်ခုရှိနေတယ်။အဲ့ဒါကရဲဘော်လေးစိတ်ကိုလှုပ်ရှားစေတယ်။စာအုပ်ထဲမှာပါရာတွေကိုအစကအစုံသူတစ်ခုမှမလိုက်နာခဲ့ဘူး။အဲ့ဒါအပြင်ရုတ်တရက်သူတီထွင်ပြောလိုက်တဲ့ဇလန့်ဟာသူ့မိခင်အကြောင်းဖြစ်နေတယ်။သူ့ကိုပြုစုပြောထောင်ခဲ့သူသူ့မိခင်ဟာသူ့ဖခင်ခင်မွန်းတယောက်တည်းရှိတယ်။အင်မတန်ပညာတော်တဲ့ပယံဆရာသူအတုံးလိုလိုတီထွင်ပြောလိုက်တဲ့အဲ့ဒီမူသားရဲ့ပြည်သူရဲ့တယောက်လှုပ်ဆောင်ရမယ့်တာဝန်တွေပြက်ကွက်တာတွေရဲ့ကိုလူဘဝဇလန်တရားရုံးမှာဖြေဆိုရမယ်ဆိုရင်တော့ဒီရဲဘော်လေးတက်တာမယ်မထင်ဘူးသွေးတအမှတ်429ဇူလိုင်1981